မြန်မာနိုင်ငံကအရှေ့အဖြစ်လက်ခံကျင်းပနေတဲ့ IMSF ကမ္ဘာဘီလီယက်နဲ့စနူကာပြိုင်ပွဲရယ် IBSF ဘီလီယက်ချန်ပီယံလော့အတ်ပြိုင်ပွဲဘူလူပွဲစဉ်အဖြစ်အိန္ဒိယနိုင်ငံကဘီလီယက်ကစားသမားတွေဖြစ်တဲ့အာဘာနီနဲ့ဘာလာချန်နာတို့ရှင်မြန်ကစားရမှာအာဘာနီကအနိုင်ရရှိပြီးအခုပြိုင်ပွဲရဲ့ဒုတိယမြောက်ချန်ပီယံဆုကိုရရှိခဲ့ပါတယ်။ အိနီယားနိုင်ငံသားဘီလီယက်ကစားသမားအာဘာနီဟာဆီမီဖိုင်နယ်အဆင့်မှာအင်္ဂလန်နိုင်ငံသားဘီလီယက်ကစားသမားဒေးဗစ်ကာစီရာကို1250မှ1184မှနဲ့အနိုင်ယူပြီးဖိုင်နယ်ပွဲစဉ်ကိုတက်လှမ်းနိုင်ခဲ့တာဖြစ်ပြီးဘောလုံးပွဲစဉ်မှာတော့တနင်္ဂနွေနေ့သားပါလာချနာကို1500မှ299မှနဲ့အနိုင်ရရှိပြီးချန်ပီယံဆုဖလားရရှိခဲ့တာဖြစ်ပါ မြန်မာနိုင်ငံကအရှင်အဖြစ်လက်ခံကျင်းပရတဲ့ IMSF ကမ္ဘာဘီလီယက်နဲ့စနူကာပြိုင်ပွဲမှာ IMSF ဘီလီယက်ချန်ပီယံရှစ်150အပြိုင်ပွဲမှာလေအဘာနီကမြန်မာလက်ရွေးစင်ဘီလီယက်ကစားသမားနေသွေးဦးကိုအနိုင်ယူကဗိုလ်ဆွဲထားတာဖြစ်ပြီးအခု IMSF ဘီလီယက်ချန်ပီယံရှစ်လောင်းကစားချန်ပီယံစုပလာပါထပ်မံရရှိခဲ့တာကြောင့်ဒီပြိုင်ပွဲမှာအဘာနီဟာစုပလာနှစ်ခွအထိရယူထားနိုင်ပြီဖြစ်ပါတယ်။